ကြံဖတ်သမားမင်းအောင်လှိုင်ရန်ကုန်ရောက်နေချိန်ထောက်ကျန့်ရဲစခန်းဘုံကွဲခဲ့ကြောင်းသတင်းရရှိပါသည်။အကြံဖတ်လူသက်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာရန်ကုန်မြို့မှာရောက်ရှိနေစဉ်မင်္ဂလာတုံမြို့နယ်ထောက်ကျန့်နယ်မြေရဲစခန်းဟာဒီကနေ့နနက်6နာရီအချိန်မှာဘုံပေါက်ကွဲခဲ့ကြောင်းဒေသခံများထံကသိရှိရပါသည်။ရန်ကုန်ကတော်လိုင်းဖွဲ့တစ်ခုဖြစ်တဲ့ Toxic Boy အဖွဲ့တစ်ခုမှရန်ကုန်မြို့ကိုအလဲပတ်ရောက်ရှိလာတဲ့အကျန်းဖတ်သမားမင်းအောင်လှိုင်ကိုကြုံဆုံဂုံပြုသောအားဖြင့်ကျွန်တော်တို့ Toxic Boy အဖွဲ့ရဲ့ပထမဦးဆုံးမစ်ရှင်အားဒီကနေ့မနက်6နာရီအချိန်မှာမင်္ဂလာတုံမြို့နယ်ထောက်ကျန့်ရဲစခန်းကိုဘုံပေါက်ခွဲခြင်းဖြင့်စတင်ဖွင့်လိုက်တယ်လို့ရဲဘော်များအထူးကြိုက်မရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ပြီးအထူးကအသေးပြောက်စရင်မသိရှိရသေးကြောင်းမိဘပြည်သူများအစီရင်ခံတင်ပြအပ်ပါသည်လို့ထုတ်ပြန်ထားကြောင်းကိုတွေးရှိရပါတယ်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာညောင်နှပင်မျိုးသားညီလာခံကျင်းပါရာနေရာကိုတွားရောက်ကြည့်ရှုပြီးမော်ဗီအမျိုးသမီးဘိုလောင်းတင်တန်းတို့တွားခြင်းယမန်နေ့ကရန်ကုန်ဒလဒဒါစီမံကိန်းတွားရောက်စစ်ဆေးခြင်းအပါအဝင်ရန်ကုန်မှာရောက်ရှိနေချိန်လူကြုံရင်းများတင်းကျပ်စွာချထားခဲ့ကြောင်းလည်းသိရပါတယ်